ပြီးသားပါတော့ဟုတ်ရောင်ပြန်ဟတ်တာကို့မတွေအလှရောင်ပြန်နေဟတ်ပြီးအာစိန်ငကရောင်ကြောင်ပါပြန်တော့ကလေးပြောင်းလာတာဒီပြေမလားအာဒီနေ့ကတော့ဒါ SK ရမမတွေနေရလဲဒါဒီမားလည်းလင်းရဒီပေါ့နော်ဟာ high food ရောပြီးတော့ဒီကာဗွန်လေဆာရောလုတ်ဖြစ်တယ်ဆိုတဲ့ခါကျတော့ဒါမမတို့နေလဲခင်လို့ပွက်တက်ဖြစ်တာပါရှင်အာဒီမှာကတာစကီမှာဒီတုံးတဲ့ဒါဒီ product တွေအားလုံးကလည်းတကယ် quality ဖြစ်တယ်ပြီးတော့ဒါဒီကမမတွေရကြတာပါလဲဆိုတော့လာတဲ့ customer တွေကိုမှားစီခြင်းတာရယ်ပြီးတော့အကောင်းအကောင်းဆုံးသောဝန်ဆောင်မှုတွေပေးခြင်းနဲ့မြင့်တာပေါ့အလုပ်လုပ်တဲ့အချိန်မှာမမတို့က9နှစ်တာဒီရက်တည်လာရယ်ဆိုတဲ့ဟာမှာအတိုင်းတာတစ်ခုနဲ့ရက်တည်လာရယ်ဆိုတဲ့ခါမှာဘာလဲဆိုတော့မမတို့က customer တွေပေါ်မှာထားတဲ့မြင့်တာစီတင်တာကြောင့်ဒါအားလုံးကလက်ခံပြီးတော့ရက်တည်လို့ရတယ်လို့လင်းရတော့ကြုံကြည့်ပါတယ်။ဘာဖြစ်လို့လဲဆိုတော့လုပ်ငန်းတိုင်းလုပ်ငန်းတိုင်းမှာငွေရရင်ပြီးရောဆိုလုပ်တဲ့ဒါလူတွေမဟုတ်တဲ့အတွက်ကြောင့်ဒါဒီရဲ့အလုပ်ပေါ်မှာစေတနာမြစ်တာကိုနံပါတ်1ထားပြီးတော့ဒါအလုပ်လုပ်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်အခုချိန်ထိရက်တည်လို့ရနေတယ်လို့လင်းရတော့ထင်ပါတယ်။ဟုတ်အဲဒါကြောင့် congratulations ပါ။ဆူပါပါ။အလင်းကတော့မဒီမှာ high food လဲကောင်းတယ်လင်းလို့ကြတော့အသက်ကနည်းနည်းလေးအပြိုပေါ်ဝင်လာပြီဆိုတဲ့ခါကျတော့ high food ကလောက်ပါပြီလေ။ဒီကတော့လင်းကကြိုးထိုးတာပါတော့လင်းမျက်နှာမှာအသိမရှိဘူးပေါ့နော်။ဒါ high food နဲ့ဒီစက်ပစ္စည်းနဲ့လောက်တာမျိုးကိုကြိုက်တယ်။ပြီးတော့အဓိကတော့အသေးမတရားပြောထားတာပေါ့နော်။ဒါအသက်အရွယ်တစ်ခုရောက်လာပြီဆိုရင်ဒီလိုနီးပညာတွေနဲ့ပဲအရင်ဆုံးအသားအရည်ကိုတင်းတင်းပြီးကောင်းမွန်အောင်လုပ်တင်တယ်လို့ဒါလင်းက recommend ပေးတာပေါ့နော်။နောက်ဆုံးမရမှသာခွဲခြားစိတ်ကြပေါ့နော်။တော်တွဲခြားမှသာခွဲရတော့ပါပေါ့နော်။အဲ့လိုမျိုးဆိုတဲ့အခါကျတော့ပုံမှန်လေးဒါလုပ်တင်တဲ့ဒါ treatment လေးတွေလို့ပြောချင်ပါတယ်ဟုတ်ကဲ့မျက်နှာတွေပြောတာပါမမလည်းမမရောလားလေးလိုက်အဲ့လိုအနောင်သွားသိမ့်မလို့ဘုံတော့မနော်အပြိုလေးတွေကျမတို့အပြိုလေးတွေရှင်ပွဲမှာဆင်းနေပြန်နေဟမ်ရစားဖြစ်နေဟုတ်ဟုတ်ကိုကွာပြီးတယ်ကမာလေးတော့ပြတ်သွားပြီဟဲ့လို့ဆိုငါကြိုက်လို့ရတယ်ကိုကကြိုက်လို့ရသူမှမကြိုက်တော့ဘယ်လိုလုပ်ဘူးလဲချမ်းပြရမယ်မမရောလားရှက်တယ်သူမရဘင်းကလေးဆိုတော့ရှက်တယ်မရက်ဘယီယီတော့ဟိုက်ဟိုက်ဟိုက်ဒီစကားဒီမှာအစီထုတ်တာလည်းအရန်ကောင်းနေပြောတော့ကျမไอ้ก็တော့ตึกတော့မဘူးだแม้ရှိတယ်စီရအောင်ထုတ်ကြည့်အောင်မယ်လင်းရဖတ်ပြီးသားပါတော့ဟုတ်ရောင်ပြန်ဟတ်တာကို့မတွေအလှရရောင်ပြန်နေဟတ်ပြီးအာစိန်ငကရောင်ကြောင်ပါပြောင်ကွက်လေးပြောင်လှတာဒီပြေမလားအဲ့လိုဆိုရည်ရမလှပါဘူးဆိုလင်းရရည်ရပါရဲ့ရည်ရပုံပြတွပြိုတယ်စမားတော့ရှားတာပေါ့ရှင်ပြဲပြဲလို့ရှားဖို့လေးတွေ့ရှိလေးရှားတာပေါ့ရှင်ရှားလို့ရညာပေါ့မရတာများပါတယ်အဲမရတာများတဲ့ခါကျတော့ကိလေသာတွေလည်းကုန်လာပါဘူး။ကျမတို့ SK မှာဒီ treatment နေရဆိုလို့ရှိရင်ပေါ့နော်။ချောရဲလို့ပို့ပြီးတော့ချောချောအောင်ပဲလုပ်ပြီး treatment နေကြတယ်။ဒီလို fresh fresh ဟာစိတ်တာမဟုတ်ပဲနဲ့ဆေးလေးထိုးလိုက်အောင်ပဲဒါမှမဟုတ်လည်းဆက်ပစ္စည်းလေးနဲ့ပဲလုပ်လိုက်အောင်ပဲ anti aging ပေါ့နော်။ကိုရှိရင်ဆွဲအသက်ထက်လူပြိုသွားလို့ပြန် treatment နေဖြစ်တဲ့တော့ကြာမှာပေါ့။စိတ်လည်းရတယ်။ကြောက်ရရလို့ပြောတော့ဟိုကားတစ်ခါအောင်ပဲ။ဘယ်နဲ့လူပြိုချင်တဲ့ဆိုရှင် SK မှာအာဒီမားကျတော့ချောတဲ့လူကိုလည်းချောတဲ့ချောအောင်ပြီးတော့အသားရည်ဖြည့်စည်းပြီးတော့ဝတ်ချံနေတင်းတိတ်နေမှဲ့ချောက်တွေအစီပိုရီရှိတဲ့သူတွေလည်းလှသွားအောင်ဒါ SK ကလုပ်ပေးတာဆိုတဲ့ခါကျတော့ SK မှာလာပြီးတော့ treatment နေယူဖို့ pick up ပါတယ်အဓိကကတော့ယုံကြည်တာပေါ့ယုံကြည်ကိုယုံကြည်ရတဲ့ဒါဒီလိုဒီမာလာလုပ်ပြီဆိုတော့ယုံကြည်မှုပေးထားတဲ့အတွက်ကြောင့်လုပ်ပြီးပြီဆိုရင်ကိုကလှမယ်ဆိုတော့ 100% ယုံကြည်သားဆိုတော့မှန်ဟုတ်မကြည့်တော့တာလင်းမက်ကလေးလုံးမှန်ကြည့်ရင်လည်းမကြိုက်ဘူးပြောပြောတာပြီးမှကြည့်မပြီးခင်ဘာမှမမြင်စင်းနဲ့လေအဲ့လိုမျိုးဆိုတော့ပြီးသွားရင်တော့ဒါအကောင်းဆုံးနဲ့ဒါဒီစည်းကမ်းအကောင်းဆုံးဝန်ဆောင်မှုတွေနဲ့တကယ်ကိုရက်တည်နေတဲ့အတွက်ကြောင့်ဒါပြီးသွားရင်တော့လှမယ်ဆိုတော့ကွာရာနှုန်းပြေယုံကြည်ပြီးသားဆိုတော့ပြီးသွားရင်ဒါအဲကွာလုံနေတဲ့အချိန်တော့ငါလှပြီးစသိပြီးသားဂရင်းဘော်ကြီးအိတ်လိုက်ပြီးဆိုတော့လှပြီးဆိုတော့သိပြီးသားဟုတ်ဒါမမမမ SK Angel လေးတွေနဲ့ဗိတ်ဆက်ပေးပါဆို။ Charlie's Angel. Charlie's Angel. ဒါ Dr. Su. Dr. Su. Dr. Ji Tue. Dr. Lin Ma. Dr. Lin. Dr. Su တဲ့. Dr. Ji Tue. ဟုတ်။ရှင်။
တော့လေးရပါလေးအမြင်ပေးတာဒီမှာရည်စရာပဲထိုင်ပြောပါပေါ့ဟုတ်ပါလားစေးပါတော့နုပြိုနုပြိုစေးထိုးလိုက်တာတော့ဇာနေဝါပြစ်နေဦးမယ်စေးရေထိုးမိနေဦးမယ်မျက်နှာရေပလင်းမဆုပ်ဘူးတော့မကြောက်ပါနဲ့လို့ဒါလေးကခဏလေးပဲနာတာလို့ပြီးတော့လှုပ်ပြီးသွားရင်ဘယ်လိုပြောမလဲအနာခံမိရင်အသာဆန်တဲ့ဆွဲစကပုံရှိရလေနည်းနည်းလေးနာပြီးရင်လှသွားမှာနော်မမတို့ကြတော့လေအရင်ဒေါက်တာရီဆိုတော့လေသိသိကမပြောတတ်ဘူးလေဆိုတော့ပညာရည်ပဲရန်တော့ဆိုတော့ဒေါက်တာရီဒေါက်တာရီကကင်မရာရှင်းကငြိမ်သွားပြီဟိုဘာလဲမာကွန်ဆတ်တေးရှင်းခန်းထဲမှာပဲလူနာတွေကိုဆရာလောက်တာအပြင်ကတော့ငြိမ်သွားပြီရန်အားကျတယ်ဟုတ်ကဲ့ဒီလိုပြောတတ်ပြောတတ်ခြင်းနဲ့လေနော်လူလေးလားလာလာရောခဏလေးမမတော့မမပူလာတာတတိယကကျတော့ဟိုဘယ်လိုပြောမလဲဒါအမြဲတမ်းဟိုလှရယ်ဆိုရတဲ့အမတော့ချစ်တဲ့စိတ်နဲ့ကြည့်ပြီးတော့လှလို့ဖြစ်သွားတာပါအမေကလည်းလှရယ်မှာတော့မပါပါဘူးဟုတ်ဒါ SK မှာအသာအရင်နဲ့ပတ်သက်တဲ့ treatment တွေရောဒါနောက်ဆုံးဒီသူရဲ့ခန္ဓာကိုယ်မှာလိုတဲ့အဓိက25 30လောက်ဆို collagen တွေရောချလာပြီအဲ့တော့လိုအပ်တဲ့ဆေးဝါးကုသမှုကုထုံးတွေလည်းဒီမှာအရင်အဆင်ပြေတယ်ပြီးတော့အစီချခြင်းတဲ့သူတွေပေါ့နော်ဂျင်းကိုသွားကျမလည်းဂျင်းတော့သွားရတာပေါ့နော်ဒီကြောအစီပါရတော့ချလို့ပြောတော့ bite တွေခါတွေလမောင်းတွေပေါင်တွေလောက်ပဲချလို့ရတာဆိုတော့ကြောအစီကတော့ဂျင်းစောလို့ဂျန်တဲ့အားတွေကတော့ဒီမှာလာချလို့တက်ပြင်းမနဲ့လေဘယ်ဒီရရတာဟာဘကမောနာပဲနော်အဲ့လေ treatment လေးလာလို့ပို့လင်းကတော့ထိတ်ခေါ်ပါတယ် SK ဟုတ်SK ရဲ့ treatment တွေကတော့မလုပ်ခွင့်ရတော့တည်တယ်မတို့ quality အဓိကထားပြီးတော့သွားထားတာပေါ့အဲ့တော့မလုပ်ခွင့်ရတဲ့ customer လေးတွေလည်းဆန်းပြီးတော့ဒီအချိန်နောက်ဖြစ်ဖြစ်ပေါ့နော်လာပြီးတော့ SK မှာ treatment လေးလုပ်ချင်တာဆွေးနွေးချင်တာ result လေးတောင်းတာပေါ့ဒီစုတမိုင်း